CDM တွေနဲ့ရွှေ့ပြောင်းနေထိုင်ရသူတွေကိုပံ့ပိုးကူညီပေးနေတဲ့ Ham Coalition အဖွဲ့ဒီလို CDM တွေနဲ့နေရစွန့်ခွာရွှေ့ပြောင်းနေထိုင်ရသူတွေမှာစားဝတ်နေရေးလိုအပ်ချက်တွေကြီးကြီးမားမားရှိနေပါတယ်ဒီအတွက်တစုံတရာဝင်ငွေရရှိစေဖို့ထောက်ပံ့ကူညီပေးနေတဲ့အဖွဲ့အစည်းတွေထဲမှာ Ham Coalition ဆိုတဲ့အဖွဲ့လည်းပါဝင်ပါတယ် Ham အဖွဲ့ဟာတဘာဝကိုအခြေခံတဲ့လူသုံးပစ္စည်းထုတ်လုပ်မှုဆိုင်ရာသင်တန်းတွေပို့ချပေးနေပြီးအဲဒီကထွက်ရှိလာတဲ့ထုတ်ကုန်တွေကိုပြန်လည်ရောင်းချပေးနေတဲ့အဖွဲ့အစည်းတစ်ခုဖြစ်ပါတယ်ရရှိလာတဲ့ဝင်ငွေတွေနဲ့ CDM တွေအပါအဝင်နေရစုခွာတင်းရှောင်လာရသူမိုင်းဂရန်တွေကိုကူညီထောက်ပံ့ပေးနေတာဖြစ်ပါတယ်ဟမ်အဖွဲ့ရဲ့ကိုဖောင်ဒါတဦးဖြစ်သူကိုဆိုင်ဝနာကဟမ်အဖွဲ့စတင်ဖွဲ့စည်းဖြစ်ခဲ့ပုံကိုအခုလိုရှင်းပြပါတယ်ကျွန်တော်တို့ဒီဘက်ကိုရောက်လာတဲ့အချိန်မှာဒီဘက်မှာ CDM တွေကခဲဖြစ်နေတယ်အလုံးမရှိဘူးအမျိုးမျိုးပေါ့နော်ရင်ဆိုင်နေရတဲ့ခက်ခဲတွေနဲ့ပြီးတော့ဒီ Minecraft တွေကိုပဲကျွန်တော်တို့ကကူညီချင်တယ်ဘယ်လိုလုပ်ရမလဲဆိုပြီးတော့စဉ်းစားရင်းနဲ့ပေါ့နော်ကျွန်တော်ဒီဖွဲ့လေးကိုစတင်ပြီးတော့ဖွဲ့စည်းခဲ့တာပေါ့နော်ဟုတ်ကျွန်တော်တို့ဖွဲ့ခဲ့နာမည်ကတော့ Ham Coalition ပေါ့နော် Ham ဆိုတာကကြတော့ Hero Assist Minecraft အဲကျွန်တော်တို့ကဒီအဓိက Minecraft တွေကိုကူစားပြုတယ်ပြီးတော့ကျွန်တော်တို့ Ham ငယ်စတင်ပေါ်ပေါက်လာခဲ့တဲ့အကြောင်းအရာဟာဆိုတဲ့အဖွဲ့လေးကစတင်ခဲ့တယ်။အဲဟာဆိုတာကကြာတော့ကျွန်တော်တို့ဒီမပီတွင်းမှာရှိတုန်းကစွန်ပြပစ္စည်းတွေနဲ့ပြုလုပ်ပြီးတော့ဟိုကျွန်တော်တို့ရဲ့ဒီ product တွေပြန်ပြီးတော့ထုတ်တယ်။စွန်ပြပစ္စည်းတွေအဓိကအသုံးချပြီးတော့ဘောပုံညင်ထင်းထင်းဆောင်ရှားဖို့ဖွဲ့စည်းထားတဲ့ FC တစ်ခုပေါ့နော်။အဲ့ဒီဟာကိုအခြေခံပြီးတော့မှအဲကျွန်တော်တို့ဒီဘက်မှာ Ham ဆိုတဲ့အဖွဲ့လေးကိုစတင်ပြီးတော့ဖွဲ့စည်းခဲ့ရေပေါ့နော်။ CDM တွေနဲ့နေရစွန့်ခွာလာရသူတွေကိုသူတို့ဝင်ငွေနဲ့သူတို့ဘာသာယက်တီနိုင်ရေးအတွက်လိုအပ်တဲ့အတတ်ပညာတွေသင်ပေးဖို့စီစဉ်ခဲ့တာလို့ကိုဆိုင်ဝနာကဆက်ပြောပြပါတယ်။ကျွန်တော်တို့ကနေပြီးတော့သူတို့တို့အခွင့်အမ်းတွေဘယ်လိုရှာပေးလို့ရမလဲဆိုပြီးတော့စဉ်းစားလိုက်တဲ့အချိန်မှာအတတ်ပညာတွေကျွမ်းကျင်ပညာရှင်တွေရှိတဲ့အတွက်သူတို့နဲ့တိုင်ပင်ပြီးတော့ကျွန်တော်သင်တန်းတွေစပြီးတော့ဖွင့်ပြခဲ့ရပေါ့နော်။ကျွန်တော်တို့ပထမဆုံးစပြင်ပြခဲ့တာတော့ Ecobrain သင်တန်းတွေစပြင်ပြခဲ့တယ်။ပြီးရင်ကျွန်တော်တို့ဒီ Embroidery Culture သင်တန်းပြီးရင်ကျွန်တော်တို့ပြီးတော့ Nature Soul ဆိုတဲ့သင်တန်းသုံးမျိုးပေါ့နော်။အဲ့ဒါလောအဲ့လိုမျိုးသင်တန်းတွေပြီးတဲ့အချိန်မှာသူတို့စီက product တွေထွက်လာပြီးတော့ကျွန်တော်တို့ကဒီမှာပြန်လည်ရောင်းချပေးပြီးတော့ဟိုသူတို့ရဲ့ဝင်ငွေကိုရနိုင်ဖို့ကျွန်တော်တို့ကဟိုဖန်ကြီးပုံပေါ်တော့ကျွန်တော်တို့စဉ်းစားပြီးတော့စပြီးတော့လုပ်ဖြစ်ခဲ့တာဖြစ်ပါရဲ့ခင်ဗျာ။သင်တန်းတွေကိုတစိ့တစ်ပိုင်းထောက်ပံ့ပေးတဲ့အဖွဲ့အစည်းနှစ်ခုရှိပြီးသင်တန်းကြီးအတွက်ຫນွေဦးတက္ကသိုလ်ထောက်ပံ့ပေးနေပြီး Bean Education ဆိုတဲ့အဖွဲ့အစည်းတစ်ခုကလည်းထောက်ပံ့ပေးနေတယ်လို့သိရပါဗျ။သင်တန်းတွေနဲ့ပတ်သက်ပြီးကိုဆိုင်ဝနာကအခုလိုကြဲကြဲပြန့်ပြန့်ဆက်ပြီးရှင်းပြပါဗျ။လက်ရှိ Ham ငါနေပေးနေတဲ့တန်းတန်း၃မျိုးရှိပါတယ်။ပထမတစ်ခုကကြတော့ Ecobrain 20ပေါ့နော်။ကျွန်တော်တို့ဒီတဘာဝကနေရရှိလာတဲ့သင်ရွက်တွေတဘာဝစိုးစိမ်းတွေကိုအသုံးပြုပြီးတော့ဒီပိစာတွေပြင်စားတွေပေါ်မှာပုံခေါ်တဲ့အနုပညာတစ်ခုပေါ့နော်။အဲဒုတိယတစ်ခုနေကြတော့ကျွန်တော်တို့ Embroidery and Crochet ဆိုတဲ့ training တစ်ခုပေးပါတယ်ဗျ။အဲ့ဒီကတော့ကျွန်တော်တို့ Embroidery ထိုးတဲ့ဒီ Crochet တွေထိုးပြီးအဲ့ဒီပေါ်မှာကျွန်တော်အယုတ်တွေထိုးတဲ့ဟာမျိုးလေးတွေကိုကျွန်တော်တို့သင်တန်းနောက်တစ်ခုထပ်ပေးပါတယ်။တတိယတစ်ခုအနေနဲ့ကျတော့ကျွန်တော် Nature Soul Training ဆိုရဲเนาะ 100% တဘာဝအနေနဲ့ chemical အနည်းဆုံးသုံးထားတဲ့ကျွန်တော်တို့ဒီတဘာဝဆက်ပြားတွေပြီးတော့ကျွန်တော်တို့ဟို secret တွေ body secret တွေရှိမယ်ဆက်ပြားတွေရှိမယ်ဒီအောင်မင်းညိုခေါင်းချော်တွေပေါ့เนาะ elevate တွေသမို့ senior မာတွေဒီ migrant တွေပေါ့เนาะသူတို့တွေကိုအဓိကဦးတည်ပြီးတော့ဒီဘက်မှာသင်ကြားပေးတယ်သင်တန်းသားတွေကနေပြီးတော့ product ထုတ်မယ်ပြီးတော့သင်တန်းသားတွေကနေပြီးတော့ trainer ဖြစ်နိုင်တဲ့ဒီတို့တော့သင်ပေးမယ်ဒီအဲ့ trainer တွေကလည်းစင်တီအားတွေပြန်ပြီးတော့မျှဝေပေးမယ်ပေါ့နော်ဒီလူတွေ trainer ဖြစ်လာမယ် trainer ဖြစ်လာရင်ကျွန်တော်တို့တွေကဒီ Minecraft တွေစစ်ဆောင် scan တွေမှာပြန်ပြီးတော့ကျွန်တော်တို့ဒီသင်တန်းတွေပြန်ပေးနိုင်မယ်စစ်ဆောင် scan တွေမှာပြန်ပြီးတော့ဟို product တွေထုတ်နိုင်အောင်ပေါ့နော်အဲ့မှာပြန်ပြီးအကျိုးပြုနိုင်ဖို့လည်းကျွန်တော်တို့ကဒီရောက်ဦးတည်ပြီးတော့ပြုလုပ်ထားပါခင်ဗျသင်တန်းတွေအကြောင်းပြောပြပြီးတဲ့နောက်မှာသင်တန်းသားတွေစီကထွက်လာတဲ့ထုတ်ကုန်တွေနဲ့ဝင်ငွေတွေကိုဘယ်လိုအသုံးချရလဲဘယ်လိုစီမံခန့်ခွဲရလဲဆိုတာနဲ့ပတ်သက်ပြီးသူကအခုလိုဆက်ရှင်းပြပါတယ်ဒီသင်တန်းသုံးခုနဲ့ပတ်သက်ပြီးတော့ထွက်လာတဲ့ product တွေကိုကြာတော့တို့ရဲ့အခွင့်အလမ်းတစ်ခုရအောင်ကျွန်တော်တို့ဒီပြန်ပြီးတော့ကျွန်တော်တို့သတ်မှတ်ထားတဲ့ price တစ်ခုနဲ့ကျွန်တော်တို့ကတို့ဆီကနေပြီးတော့ယူပေးတယ်ယူပြီးတော့ကျွန်တော်နိုင်ငံတကာပွဲတွေကိုပြန်ပြီးတော့ရောင်းချပေးတယ်အဲအဲ့ဒီရောင်းချပေးတဲ့အချိန်မှာရရှိလာတဲ့အမြတ်တွေကိုကြာတော့ကျွန်တော်တို့ကပြန်ပြီးတော့လူပေးတယ်ပေါ့နော်လူပေးတယ်အဲ့တော့ကျွန်တော်တို့သတ်မှတ်ထားတဲ့ဟိုဈေးနှုန်းတစ်ခုရှိပါတယ်တို့ဆိုလည်းဒီရောင်းကျွန်တော်တို့ကတစ်ခုဒီ product တစ်ခုထွက်လာရင်ဘယ်လောက်ဆိုပြီးကျွန်တော်တို့ပေးတယ်30% 30% 40% သုံးခုလောက်ထားတယ်ပထမဆုံး 30% ကကြာတော့ကျွန်တော်တို့ဒီ operation cost ပေါ့နော်ဒီ workshop မှာပေးတဲ့ခုနစီနီယာမာတွေကိုပတ်ဆက်ပြန်ပြီးတော့ဟိုဒီရဲ့သူလောက်အကပြန်ပေးတဲ့ဟာ 30% ရှိမယ်နောက်တစ်ခု 30% ကြာတော့ကျွန်တော် donation cost ကျွန်တော်တို့ရရှိလာတဲ့အမြတ်တွေကိုကျွန်တော်တို့စစ်ဆောင် scan တွေစစ်ဆောင် scan မှာလှူရှားမှုတွေစစ်ဆောင် scan အတွက်အလူငွေတွေအတွက်ပေါ့နော်ကျွန်တော်ပြန်ပြီးတော့ဟိုအသုံးချပေးတယ်နောက်ထပ် 40% ကိုကြာတော့ကျွန်တော်တို့ production cost အနေနဲ့ထားတယ်ကျွန်တော်တို့မှာသူတို့ကိုပစ္စည်းထုတ်လုပ်ပြီးဆိုကျွန်တော်တို့ဘက်ကပစ္စည်းအရင်ကုန်ကျစရိတ်ပေးရတယ်
အဲ့ကုန်ရန်စရိတ်တွေရှိမယ်ကျွန်တော် transportation တွေရှိမယ်ပြီးတော့နိုင်ငံတကာပို့တင်ပို့ရောင်းချရတယ်အပစ္စည်းပို့ကရှိမယ်ပေါ့နော်အဲ့လိုဒီကုန်ရန်စရိတ်တွေအကုန်လုံးတက်ကို 40% ထားတယ်အဲ့အဲ့လိုဆိုပြီးတော့ကျွန်တော် 30 ဆိုပြီးတော့ဒီကျွန်တော်တို့ရရှိလာတဲ့ပစ္စည်းတစ်ခုပေါ်မှာဒီလိုမျိုးလေး၃ခုလေးခွဲပြီးတော့ကျွန်တော်တို့ကဒီပစ္စည်းတွေကိုဆက်ပြီးတော့ရောင်းချပေးနေတယ်ခင်ဗျာဟုတ်ပထမဆုံးထောက်ပံ့မှုအနေနဲ့ကရင်ပြည်နယ်အတွင်းကစာတင်ကြောင်းတွေကို product ရောင်းရငွေရဲ့30ရာခိုင်နှုန်းကိုကူညီပေးပို့နိုင်ခဲ့တယ်လို့သိရပါတယ်။လက်တလုံးမှာတော့အိတ်တွေကို CDM တွေကချုပ်ပေးပြီးတီထွင်ဖန်တီးမှုအပိုင်းကိုတော့ရွှေ့ပြောင်းနေထိုင်ရသူတွေကအဓိကဆောင်ရွက်နေတယ်လို့သိရပါတယ်။တယန်ဇာတာနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနကနေ CDM ပြုလုပ်ခဲ့ပြီးဟန်အဖွဲ့မှပတ်ဝန်းဆောင်ရွက်ပေးနေတဲ့မမျိုးကအခုလိုပြောပါတယ်။အမအနေနဲ့အခုဒီလွမြောင်နယ်မြေမှာဘောအမတို့မှာရှိနေတဲ့ဆွမ်းအားတွေရင်းမြစ်တွေအခုဟမ်းနဲ့ပူးပေါင်းပြီးတော့လက်တွဲပြီးတော့အမတို့အခု eco printing နေ product တွေထုတ်တယ်အဲ့ဒါတွေကိုရောင်းချရတယ်ပြီးတော့အမတို့ handmade ပေါ့နော်ခေါင်းလျှော်ရေးဆက်ပြား hori secret တွေပေါ့နော်အခုက eco printing လုပ်တာတွေဒီ mo3 ထိုးတာတွေကိုလည်း CDN ဝန်ထမ်းတွေကပဲလုပ်တဲ့အတွက်ကြောင့်အမတို့အနေနဲ့ဟိုတစိမ့်တစ်ပိုင်းဝင်ဝင်ရရှိတယ်ပြီးတော့ရလာတဲ့အမြင်ဆွမ်းပေါ်မှာလည်းစပေးချောင်စကန်တွေအတွက်ကိုအမတို့လှူတယ်အဲ့လိုမျိုးတော်လှန်ရေးမှာအမတို့အဲ့လိုပေါ့နော်တရောင်းတနေရနေပြီးတော့နိုင်တဲ့လောက်ပါဝင်နေပါတယ်ဟမ်အဖွဲ့ကိုကိုပိုင်ငွေကြေးဖြင့်စတင်ဖွဲ့စည်းခဲ့ပြီးပါဝင်နေသူမှန်သမျှလာခစားမရှိသလိုဂျပန်နိုင်ငံမှာရှိတဲ့ကွန်နက်အဖွဲ့စည်းနဲ့ UK နိုင်ငံမှာရှိတဲ့နီယူဘာမအဖွဲ့စည်းတွေကထုတ်ကုန်ပစ္စည်းတွေကိုပွဲတွေမှာရောင်းချပေးတယ်လို့သိရပါတယ် product တွေနဲ့ပတ်သက်လို့တင်ပို့ရောင်းချပေးတဲ့နိုင်ငံတွေကတော့ Australia UK USစင်ကာပူနဲ့ကိုရီးယားတို့ဖြစ်ပြီးမြန်မာပြည်တွင်းမှာလည်းရောင်းချပေးတာရှိသလို Ham Collection Page မှာလည်းရောင်းချပေးနေတယ်လို့သိရပါဗျ။နိုင်ငံတကာပွဲတွေရှိတဲ့အချိန်မှာတင်ပို့ပြီးရောင်းချတာမျိုးလုပ်ဆောင်နေပေမဲ့တင်ပို့တဲ့ဈေးရိတ်ပိုင်းမှာအခက်အခဲရှိတယ်လို့ကိုဆိုင်ဝနာကပြောပါဗျ။ကျွန်တော်တို့မှာခက်ခဲတာပါရှိတယ်ဆိုတော့တင်ပို့တဲ့ဈေးရိတ်ပေါ့နော်။ပစ္စည်းဈေးကထားပါတော့ဘတ်3000လောက်ဖြစ်နေမှာဆိုတော့တင်ပို့ဈေးကလည်းဘတ်3000လောက်ကျနေတဲ့နိုင်ငံတွေရှိတော့ကျွန်တော်တို့မှာဒီကုန်ရဈေးကိုလည်းတွက်ပြီးတော့ထည့်သွားရတယ်ပေါ့နော်အဲ့တော့ donation တော့ကိုအများကြီးမလုံးနိုင်ဘူးပေါ့နော်ဒီပစ္စည်းကုန်ရဈေးတွေပို့ခါတွေလည်းစည်ကြီးနေတော့ဒါပေမဲ့ကျွန်တော်တို့တွေ CDM တွေဒီ Mind Grant တွေကိုကောင်းကောင်းကြီးဟို supporting ပေးနိုင်ပါတယ်ပေါ့နော်အတိတရားရဲ့အကူအညီနဲ့ဟမ်မာတင်နန်းတက်ရောက်ပါဝင်လုပ်ကင်ခွင့်ရရှိခဲ့တဲ့ CDM ចောင်းဆရာမမတ်ထွေကြကလည်းသူ့ဘဝရည်တည်ဖြတ်သန်းနေမှုကိုအခုလိုပြောပြပါဗျာ။ကျွန်မနဲ့ဘဝသူ CDM မှာလည်းအတူတူနေတာပေါ့နော်NUG ကထောက်ပံ့တဲ့ထောက်ပံ့လဲရပါတယ်စမ်းစီစားပေါ့နော်အဲပြီးလို့ရှိရင်နောက်ညူးမြန်မာကထောက်ပံ့တဲ့စံပေပေါ့မချောက်ပေါ့စသည်ဖြင့်တော့ရပါတယ်ဒါမဲ့စားဖို့တောက်ဖို့အတွက်အဲ့ဒါနဲ့မဖြစ်ဘူးပေါ့နော်အဲကြောင့်ကျမတို့လည်းဒီစုံစမ်းရင်းစုံစမ်းနေအတိမိတ်ဆွေတယောက်ကနေပြီးဒီဟမ်ပေါ့နော်ဟမ်နဲ့ချိတ်ပေးတာပေါ့ပြောမယ်ဆိုရင်ဟမ်းနဲ့ချိတ်ပေးပြီးမှကျမတို့ဒီအခုဟမ်းမှာတန်တန်းရင်တက်တာပေါ့တန်တန်းတက်ပြီးမှကျမတို့လောက်တာဒီလိုကြွချင်မှုရှိသွားပြီဆိုရင်ကျမတို့ကိုခေါ်တယ်ခေါ်ပြီးဒီဟာလေးတွေထိုးပေးပေါ့အဲဒါဘယ်လိုပေါ့နော်ဒါဘယ်နှခုပေါ့အစတဖြစ်ပေါ့ကွာဟမ်းရဲ့ကိုညီထောက်ပံ့မှုနဲ့လည်းကျမတို့ဒီလိုရက်တည်နေတာနေဆက်ဒေသမှာရှိတဲ့စစ်ပေးဆောင်စခန်းတွေနဲ့စာတင်ကျောင်းတွေမှာလည်းဟမ်းအနေနဲ့တင်နန်းတွေပို့ချပေးနေပါတယ်လွမြောက်နေမြေကတင်နန်းသားတွေကိုအကျိုးပို့ပါစီစဉ်ပေးထားတယ်လို့ဆိုပါရယ်မြန်မာပြည်ရင်းကတင်နန်းတက်ချင်သူတွေကို Zoom ကနေတဆင့်တင်နန်းပေးနိုင်ဖို့လဲ Free Myanmar Organization ဆိုတဲ့အဖွဲ့အစည်းနဲ့ချိတ်ဆက်ပြီးစီစဉ်ဆောင်ရွက်နေပါရယ်မကြခင်မှာဒီတင်နန်းတွေနဲ့ပတ်သက်ပြီး Ham Collection Page ကနေကြေညာပေးသွားမှာဖြစ်ပါရယ်ဒီနေဆက်ကအကြောင်းနေဒီ Minecraft နေရှိတဲ့အကြောင်းနေမှာသူတို့ကစပြီးတော့တင်ကြားပေးနေပါပြီပြီးတော့အဲ့ဒီကလည်း product တွေဒီနောက်လာတွေမှာထွက်လာဖို့ရှိပါတယ်အဲ့ဒီ product တွေကိုလည်းကျွန်တော်တို့ဒီ hand paint မှာရောင်းချပေးဖို့မှာဖြစ်ပါတယ်အဲ့တော့ဝယ်ပြီးတော့လည်းအားပေးကြအောင်လို့တောင်းဆိုချင်ပါတယ်အဲ့ကျွန်တော်တို့ဖွဲ့ကိုလည်းဆက်ပြီးတော့ဟိုဒီရှေ့ဆက်နိုင်အောင်လည်းအများကြီးကူညီပံ့ပိုးပေးဖို့လည်းကျွန်တော်တို့ကတောင်းဆိုချင်ပါတယ်ခင်ဗျဟုတ်ကျေးဇူးတင်ပါတယ်